အလုံးမမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရယ် Champion ပြိတ္တာတွေအားလုံးမင်္ဂလာပါကျွန်တော်တို့အခုဒီတစ်ပတ်စနေနေ့က England Premier League ပွဲစဉ်အချို့ရှိတယ်ပွဲစဉ်အများစုကတော့ပွဲရွှေ့ထားပြီးတော့ Channel ပွဲတွေက FA Cup ပွဲတွေကမ်းမယ်ဒီတစ်ပတ်က Premier League Weekend အပါအဝင် FA Cup Weekend လည်းဖြစ်တယ်အထူးသဖြင့် FA Cup သွားကမ်းမယ် Premier League Club တွေနေရဲ့ပွဲစဉ်အများစုကတော့ရွှေ့ထားပြီးတော့တချို့မကန်ရတဲ့အသင်းတွေရဲ့ထိတ်တိုက်ပွဲတွေရှိတယ်ဆိုတော့Premier League FA Cup ဆိုရင်နှစ်ပွဲကံပဲစနေနေ့မှာ Premier League ပွဲစဉ်တွေထဲမှာကျွန်တော်တို့စုစုပေါင်းပါ၃ပွဲကံပါဗောလေဆိုတော့ဒီနေရာမှာပထမဆုံးအနေနဲ့ FA Cup မှာတော့လက်ရှိ Champion Manchester City က Etihad ကိုမှ Newcastle United နဲ့ကံရမယ် Man City ကတော့တိတ်ပြောကြာမရှိဘူးဒီပြိုင်ပွဲရဲ့လက်ရှိ Champion ဖြစ်သူအကောင်းဆုံးအသင်းဖြစ်တယ်သူတို့ခတ်ခဲတဲ့ Tottenham ကိုတော့သူတို့ကြော်ဖြတ်ပြီးတော့မှဒီဆင့်ကိုတတ်လာခဲ့တာဖြစ်ပြီးတော့ City ကတကယ်ကိုထိုက်တန်တဲ့ခြေစွမ်းရာသီပိတ်ခံပြီးမှပဲ City ကအခုလောလောဆယ်မှာဖလား၃လုံးလမ်းကြောင်းမှာအကောင်းဆုံးဆက်ပြီးရှိနေဆဲဖြစ်တယ်မန်ချက်စတာစီးတီးနဲ့ရှင်ရမယ်နျူကာဆယ်ကအပ်ပန်တောင်းရလက်တည်းအထူးသဖြင့်ချယ်ဆီနဲ့ကစားခဲ့တဲ့ပွဲမှာရှုံးနိမ်သွားခဲ့သလိုသူတို့တွေရဲ့ခြေစွမ်းကလည်းတိတ်ပြီးတော့မမှန်ဘူးပေါ့လေအရင်ကဆိုရင်တော့နျူကာဆယ်နဲ့ပတ်သက်လို့တိတ်ပြောစရာမရှိဘူးဒါပေမဲ့အခုနောက်ပိုင်းမှာနျူကာဆယ်ဟာ shaky moment တွေတောင်းလျှောက်တွေ့ရပြီးတော့အသေးရဲ့ဖော်ကနည်းနည်းပြတ်နေတယ်အဲ့ချက်ကဘသူ့ကိုအားသာစီလဲဆိုမန်စီးတီးမန်စီးတီးကဒီပွဲပြီး international break ဖြစ်ပြီ international break ပြီးတော့မှသူတို့ကအာဆင်နဲ့ international break ပြီးမှပြန်ကမ်းမယ်ဆိုတော့ manchester city က job done ပေါ့လေဆိုတော့ဒီနှစ်သင်းထိတ်တိုက်ဆုံးတွဲမှုမှာ city က newcastle ကိုပထမအကြော်မှာနိုင်ထားလို့ဒုတိယအကြော်မှာလည်းရှုံးနေတဲ့အချိန်ကနေ kevin de bruyne ဝင်လာပြီးတော့မှ city က oscar bo ရဲ့နောက်ကျအောင်အဲ့တော့က de bruyne ကပထမခြေပါကို oscar bo ကနောက်ဆုံးပွဲပြီးကံဒီမှာတွင်းသွားတဲ့ကိုယ်နဲ့နိုင်သွားတယ် city ကတခုထူးခြားတာပေါ့လေယူကာဆယ်နဲ့ကန်တဲ့ပွဲတော်တော်များများကတော့အမြဲတမ်းထိုက်ကိန်းပြဂိုးအရန်ကြီးမပြတ်ဘောလေကျွန်တော်တို့အရင်တော့ဆိုရင်တော့ပြတ်တယ်ဒါပေမဲ့ပြီးခဲ့တဲ့ရာသီကနေစပြီးတော့ဒီရာသီမှာစီတီးရဲ့ယူကာဆယ်နဲ့ EFL ကတွေ့ထားတယ်အဲတုန်းက City ရဲ့ EFL ကရဲ့မျှော်လင့်ချက်ကိုယူကာဆယ်ကဖြုတ်ချခဲ့ပြီးတော့တကူးကူးမရှိတဲ့နိုင်ထားတယ်ဆိုတော့အခုသူတို့ FA Cup မှာတချို့ပြန်တွေ့မယ်ဒါပေမဲ့ခြေစွမ်းရ Manchester City ကိုရှင်းဖို့ခတ်တယ်3-2နဲ့ယူကာဆယ်ရဲ့စိန့်ဂျိမ်းစ်ဘတ်မှာ City နိုင်ခဲ့သလိုပထမကြိုးတုန်းကလည်းတကူးကူးမရှိတဲ့နိုင်ထားတယ် City မှာ Kevin De Bruyne မပါဘူးဘာလို့ဆိုတော့ဒဏ်ရာပြဿနာကြောင့်ပဲသူကိုယ်တိုင်သူ့ရဲ့အဓိကလက်ရွေးစင်သင်ပွဲစဉ်ကိုနှုတ်ထွက်ထားတဲ့အတွက်ကြောင့်De Bruyne မပါဘူး Grealish မပါဘူး maybe Doku ပါလိမ့်မယ်ကွင်းလည်းက De Bruyne မပါလေအခုလက်ရှိမှာ City မှာ Julian Everest တို့အဓိကကစားသမားတွေတော်တော်များများပါတယ်အိမ်ကွင်းဖြစ်တဲ့ City အတွက်သိပ်မခတ်ဘူးနောက်တစ်ခုက Quarter Final နဲ့အဆင့်ဆိုတော့သူတို့ Semi Final နဲ့ Wembley ကိုရောက်မယ်အနိုင်ကိုရယူသွားမယ်အဲ့ဒါကကျွန်တော်စနေနေ့ညနေ 9:00 ခွဲမြန်မာစံတော်ချိန်စဉ်တော့ည 12:00 မှာကမ်းမယ်ဒီကြားထဲမှာ Wolverhampton ရဲ့ပွဲရှိတယ်သူကနေ့လယ် 12:00 ကျော်မှာကမ်းပါအဲ့ဒါက Coventry နဲ့ Wolves ကအခုတော်တော်ကောင်းနေပြ Gary O'Neil လက်ထက်မှာဘာမှပြောစရာမရှိအောင်တော်တော်လေးတည်ငြိမ်တဲ့အသင်းဖြစ်ပြီးတော့လက်ရှိအနေထားရ Wolves ကကိုဗင်ထရီကိုပြဿနာမရှိဘူးသူတို့ရဲ့အိမ်ကွင်းလည်းဖြစ်တယ်ဝူဝါဟန်တာဟာဘလို့ပဲဖြစ်ဖြစ်အရင်တုန်းကနူနိုအက်စပီတိုဆန်တလက်ထိုးမှာကောင်းတဲ့လောက်နောက်ပိုင်းတော့တောက်လျှောက်ယုံကန်ရတယ်အခုဂယ်ရီအိုနီလက်ထက်မှာတော်တော်လေးငြိမ်တဲ့အသင်းဖြစ်ပြီးတော့ခြေစွမ်းရလေတော်တော်လေးကောင်းတယ်တူးချင်းစွမ်းဆောင်ရည်ဒါတော့မှသူတို့ရဲ့မတီးယက်စ်ကူညာအပါဝင်ကစားမအချို့ injury ကြောင့်နားလိုက်ရလို့သူတို့မှ quality player တွေအများကြီးရှိတယ်နောက်တစ်ခုကဒီပွဲပြီးရင်လေ international break ဆိုတော့ဘသူ့ကိုမှနားစရာမလိုဘူးအဲ့အတွက်ကြောင့် move ပဲနိုင်မဲ့ပွဲပဲအဲ့ဒါကကျွန်တော်တို့ည 6:45 မှာကမ်းမယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ Premier League ပွဲစဉ်တွေထဲမှာ Tottenham Hotspur နဲ့ Fulham ရဲ့ London Derby ပွဲရှိတယ်ဒီပွဲကတော့ Spurs တို့ကဆန်တက်ရမယ်ပွဲသူတို့ Spurs ကအဝေးကွင်းသွားကန်တဲ့အဆွန်ဗီလာကိုနိုင်ပွဲရတဲ့အချိန်မှာဒီပွဲသူတို့နိုင်လိုက်ရင်အခုလက်ရှိမှာအမှတ်ပေးစရာမှာထော်တန်ကအဆွန်ဗီလာအသင်းနဲ့ပွဲတူနဲ့ကြော်တက်နိုင်မဲ့အခွင့်အရေးသူတို့က53ရထားတယ်။ဒါပေမဲ့ဖူလန်အသင်းကအခုနောက်ပိုင်းမှာရလက်ကောင်းပြီးတော့မှရလက်လေးနည်းနည်းပြန်ရင်းလာတဲ့အချိန်နေပေါ့လေ။ဖူလန်ကအခုနောက်ဆုံးကစားခဲ့တဲ့5ပွဲမှာ2ပွဲရှုံးတယ်။ရှုံးတဲ့ပွဲကတော့ထုံးတဲ့တိုင်းအဆွန်ဗီလာကိုရှုံးပြီးတော့ဂူဖ်ကိုရှုံးထားတယ်။သူတို့နိုင်တဲ့မှာ Manchester United ကိုနိုင်တယ်။နောက်ဆုံးကစားရတဲ့ပွဲမှာဘုံမောက်ကိုနိုင်ပြီးတော့ Brighton ကိုနိုင်ထားတယ်။ထော်တန်ကတော့အခုနောက်ဆုံးကစားခဲ့တဲ့ပွဲစဉ်ဒီထဲမှာနှစ်ပွဲဆက်တိုက်ပြန်နိုင်တာပါလေ back to back နှစ်ပွဲဆက်တိုက်နိုင်ထားတယ်သူတို့ Wolves ကိုရှုံးပြီးခဲ့က Palace ကိုအနိုင် Villa ကိုနိုင်ထားတယ် Spurs မှာကအာသာချက်က Heung-min Son ကိုပြန်သွင်းတယ် Timo Werner ကိုရတယ် Brandon Johnson ကိုရတယ်ဒီကြားထဲမှာမှဂျိမ်းဘယ်စင်ပါဂိုးတွေပြန်ရပြီးတော့ဟိုတနေ့ကဗီလာကိုကစားသွားတဲ့ခြေစွမ်းဆိုပြဿနာမရှိဘူးတခုပဲလန်ဒန်ဒါဘီဖြစ်တဲ့အတွက်ချက်ကတနေ့တော့သိရမယ်ဘာလို့ဆိုတော့ဖူလန်ကသူတို့ရဲ့လန်ဒန်ဒါဘီအထူးသဖြင့်အသင်းကြီးတွေကိုကစားတဲ့အခါမှာအာဆနယ်အသင်းကိုသူတို့အိမ်ကွင်းမှာသူတို့ 2-1 နဲ့နိုင်တယ်မန်ချက်စတာယူနိုက်တက်ကိုအသင်းကိုလည်းသူတို့အနိုင်ကန်ထားသလိုပွဲကြီးတွေကိုဒုက္ခပေးနိုင်စွမ်းရှိတဲ့အသင်းမျိုးပေါ့လေဆိုတော့သူတို့နှစ်သင်းထိတ်တိုက်ဆုံတွဲမှုကိုရှိလို့ရှိရင်ပထမကြော့တုန်းကတော့ Tottenham က AECC ပဲနိုင်ထားတယ် EFL ကအစောပိုင်းတော့က Round 2မှာတော့ကဖူလန်က Spurs
Spurs ကို penalty ဆုံးဖြတ်မှာနိုင်ထားတယ်ဆိုတော့မနစ်ကတော့Fulham ကို Spurs ကနှစ်ကြော့လုံးနိုင်လို့ဟိုးရှစ်နှစ်တင်မှာလဲဒီနှစ်သိန်းကြားမှာအရန်ကြီးပြတ်တာတော့မရှိဘူးသူတို့ပြ Fulham ဟာ Spurs နဲ့တွက်တော့နည်းနည်းလေးတော့လွယ်တဲ့အပြိုင်ပတ်ပေါ့ဒီရာဒီအစောပိုင်း EFA ကတပွဲလောက်ပဲတည်ကြတာဒါပေမဲ့အခု Fulham ရဲ့ကစားပုံ Anthony Robinson နောက်တစ်ခုကတိုက်စစ်ကမူညော့တော်တော်လေးအားကိုးရတယ်ဆိုတော့ Spurs က short တွက်လို့မရဘူးသူတို့ပြ Fulham မှာ quality player တွေများတယ် EWP ကောင်းတယ်နောက်တစ်ခုကသူတို့ရဲ့တိုက်စစ်ပိုင်းကတော်တော်လေးအားကိုးရသလိုဖူလန်ရဲ့တိုက်စစ်ကမြန်တော့ဘာဖြစ်လဲဆိုစပါးစ်တို့ danger ဖြစ်နိုင်တယ်မီကီဗန်တပတ်မပါတဲ့အတွက်ကြောင့် Dragusan နဲ့ပွဲတိုင်းနေစပါးစ်တော့လေခက်ခဲမဲ့ပွဲပဲဒါပေမဲ့ဒီပွဲက Man City နဲ့တပြိုင်နက်ကံမဲ့ပွဲပဲအဲ့ပွဲက ည7:00 နာရီ UK မှာဆိုညနေ9:00 ခွဲမှာကံမယ်တစ်ချိန်တည်းမှာပဲကျွန်တော် Premier League ပွဲစဉ်တွေက Burnley နဲ့ Brentford ပွဲရှိတယ်ဒီပွဲကတကယ့်ကို Burnley အတွက်ရော Brentford အတွက်ရော crucial ပွဲနှစ်သင်းတစ်လုံးကတော့နောက်ဆုံးရလဒ်တွေကရဲတောက်နေတာပဲနှစ်သင်းတစ်လုံးကတကယ့်ကိုယုံကန်နေရတဲ့အခြေအခုလက်ရှိအနေထားအရတီဘယ်မှာ Burnley က14မှတ် Brentford က26မှတ်ဒါပေမဲ့ Burnley ကဘာပဲဖြစ်ဖြစ်မျောလင်းချက်ရေးရှိတယ် Brentford ကဒီပွဲကိုလာနိုင်ရင်သူတို့လည်းတော်တော်လေးတော့ခက်ပြေးပြီဘာလို့လဲဆိုတော့ Luton Town နဲ့သူတို့ကြားမှာငားမှတ်กว่าနေစေဖြစ်တော့ Brentford ကလည်းစိတ်မဖြစ်သေးဘူးခက်ခဲမဲ့ပွဲပဲ Burnley အတွက်ရော Brentford အတွက်ရော 50-50 game ဖြစ်တယ်နောက်ဒီပွဲကတော့ Luton Town နဲ့ Forest Luton Town ကဘုံမဝေခွင့်သွားပြီးတော့3ဂိုးပြတ်ပထမပိုင်းနိုင်ပြီးမှရှုံးလိုက်တာကတော့သူတို့ရဲ့စိတ်ပိုင်းဆိုင်ရာတော်တော်လေးအားနည်းသွားမဲ့ပုံစံကစားတာကကောင်းနေပြဿနာမရှိဘူးဒီပွဲကတကယ်ကို crucial ပွဲဘာလို့ဆိုတော့ Northern Forest ကလည်းနောက်ပိုင်းပွဲတွေမှာအရှုံးကြီးပဲ Strike Forest ကဝက်ဆန်ကိုနိုင်ပြီးခဲ့တောက်လျှောက်ရှုံးတဲ့အချိန်မှာအခုလူတန်ကလည်းတောက်လျှောက်ရလက်ဆိုးနေတာအထူးသဖြင့်လူတန်ကကစားပုံကောင်းတယ်ရလက်ကောင်းအောင်ဆွတ်ဆောင်နိုင်ခြင်းမရှိတဲ့အချက်ကပြဿနာခန်းစစ်ပိုင်းအရန်အားနေတယ်ခန်းစစ်မှာမန်ဂီမရှိတဲ့ခန်းစစ်ပြီးတော့ဒီကြားထဲမှာသူတို့ရဲ့တိုက်စစ်အလုံးကြုံကစားလို့တဲ့အတွက်ကြောင့်မလူလပ်ပဲနဲ့ခန်းစစ်ခတ်တာလည်း Forest ကလည်းလုံးဝကိုချီမမှန်ဘူးနူနိုအသင်းကအစောပိုင်းတော့ကတော့ home လို့လုံးနဲ့နောက်ပိုင်းမှာရလက်တီတော်တော်လေးဆူးလာတယ်ဒီပွဲကလည်းကျွန်တော်မြင်တော့လူတန်တောင်းကသာ Forest ကိုအနိုင်ခံလိုက်လို့ရှိရင်လူတန်တောင်းက Forest ကိုချိုတက်သွားနိုင်မဲ့အခွင့်အရေးဘာလို့ဆိုတော့အနှုတ်16အနှုတ်18ဆိုတော့သိပ်မကွာဘူး 50-50 ဆိုမဲ့ Asian လူတန်တောင်းအတွက်အခွင့်အရေးဖြစ်နိုင်တယ်ဒါကတော့အခုစနေနေ့မှာကံမဲ့ Premier League က3ပွဲပေါ့လေကျွန်တော် Premier League 3ပွဲမှာ Tottenham နဲ့ Fulham နဲ့ပွဲရှိတယ်ပြီးတော့မှလူတန်နဲ့ Forest နဲ့ပြီးတာနဲ့ Burnley ပွဲရှိလို့ FA Cup ကတော့ Wolf နဲ့ Coventry Man City နဲ့ Newcastle ပွဲပါဒါစနေနေ့မှာကံမဲ့ပွဲစဉ်တွေဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်